verb to have ကိုဘယ်နေရာမှာသုံးမှာလဲကြည့်အောင်ဝကြတိဆောတဲ့အခါ verb to have ကို main verb အဖြစ်အသုံးပြုနိုင်တယ်လို့ helping verb အဖြစ်လည်းအသုံးပြုနိုင်တယ် main verb အနေနဲ့အသုံးပြုတဲ့အခါ have ကပိုင်ဆိုင်ခြင်းဝတ္တရားရှိခြင်းလိုအပ်ခြင်းအတင်အကျပ်တိုက်တွန်းခြင်းစတဲ့ဆိုလိုရင်းအဓိပ္ပာယ်ရတယ် helping verb အနေနဲ့အသုံးပြုတဲ့အခါ have ကဖြစ်ပြီးကာလကိုဖော်ပြဖို့အတွက်အခြားကရိယာတွေကိုကူညီပေးတယ်verb to have က has have had အခုကရိယာဖြစ်သုံးတဲ့အခါ verb to have ကဘယ်လိုပြောင်းလဲနေတယ်ဘယ်ကာလမှာဖြစ်ပျက်ခဲ့တာကိုဖော်ပြဖို့အတွက် verb to have ကိုဘယ်လိုသုံးမလဲအရင်ကြည့်အောင် has have ကအပြောင်းလဲသိမရှိပါဘူးလက်ရှိကာလမှာဖြစ်ပြီးပြီလုပ်ပြီးပြီဒါမှမဟုတ်လှုပ်လာတာဆိုတာမျိုးကိုဖော်ပြဖို့အတွက် subject အနေများပေါ်မူတည်ပြီး has သုံးမလား have သုံးမလားဆိုတာကတော့ကိုသုံးမဲ့ subject အလိုက်အပြောင်းလဲလုပ်ပေးရုံပဲအတိတ်ကာလမှာဖြစ်ခဲ့ပြီးပြီဖြစ်ကြောင်းပြောချင်ရင် had သုံးမယ်အနာဂတ်ကာလမှာဖြစ်ပြီးမှကိုပြောချင်ရင် will shall have သုံးမယ်ဖြစ်ပြီးကာလကိုဖော်ပြဖို့အတွက် verb to have ကိုအကူကရိယာဖြစ်သုံးပြုမယ်ဖြစ်ပြီးကာလကိုနှစ်မျိုးနဲ့ဖော်ပြရမယ်မကြာသေးတဲ့ချိန်ကပြီးမြောက်တာကိုဖော်ပြဖို့နဲ့အချိန်တန်းတာတစ်ခုထိပြီးပြီဆိုပေမဲ့ဆက်ပြီးဖြစ်နေစေလုပ်နေစေဖြစ်ကြောင်းဖော်ပြလိုတဲ့အခါသုံးမယ်ဖြစ်ပြီးကာလပြီးပြီဆိုတာကိုပြောတော့မယ်ဆိုရင်စဉ်းစားရမှာကကိုကဘေးချင်းကပြီးမြောက်တာကိုပြောမှာလဲအတိတ်ကပြီးမြောက်ကြောင်းလားလက်ရှိလားအနာဂတ်မှာပြီးမဲ့ကိစ္စရပ်တွေလားအရင်ဆုံးကိုကဘေးကာလမှာပြီးမြောက်တာကိုပြောချင်တာလဲကိုဖော်ပြလိုတဲ့ကာလကိုဘယ်အကူကရိယာသုံးပြီးပြောမှာလဲနားရှုပ်တော့လားမသိလာပါပြီလက်ရှိကာလမှာဖြစ်ပြီးလုပ်ပြီးကြောင်းပြီးပြီလို့ပြောချင် subject has have verb 3သုံးပြီးပြောပါပြီးပြီလားလို့မေးချင် verb to have ကို subject ရှိထုတ်ပြီး has have subject verb 3 object ပုံစံနဲ့ပြီးပြီလားစားပြီးပြီလားလုပ်ပြီးပြီလားမေးနိုင်တယ် subject has have verb 3နဲ့ subject has have been ကပြီးပြီချင်းဆိုပေမဲ့ have plus verb 3ကအခုပြီးတာကိုပြတယ် have plus been ကအရင်ကပြီးမြောက်တာကိုပြတယ်ဥပမာအနေနဲ့ကြည့်အောင်ဥပမာပကံသွားတယ်ဆိုပါစို့ပကံရုပ်ပြီးမှရုပ်ပြီးပြီဖြစ်ကြောင်းပြောခြင်း subject has have verb 3ကိုသုံးရမယ်အရင်ကရုပ်ပြီးသွားပြီဆိုတာကိုခုချိန်မှာအရင်ကစကလုံးမထည့်ရင်တောင်ပကံရုပ်ပြီးသွားပြီပြောရင်အရင်ကရုပ်ပြီးသွားမှတစ်ဖက်လူနားလေအောင် has have been ကိုသုံးပြီးဖော်ပြရမယ် subject has have been ကိုသုံးပြီးပြောရမယ်ပြီးတော့ရုပ်ဖူးသလားလို့မေးချင်ရင် verb to have ကိုအရှိထုတ်ပြီး has have been ပုံစံနဲ့မေးနိုင်တယ်အတိတ်ကစတင်ပြီးလှုပ်လာတာကိုပြောချင်ရင် subject has have been verb ing ပုံစံနဲ့ဖော်ပြနိုင်တယ် have been verb ing ကလှုပ်လာပြီးပြီဆိုတာမျိုးကိုဖော်ပြခြင်းတဲ့အခါမှာသုံးတယ်အတိတ်ကာလမှာဖြစ်ခဲ့ပြီးပြီကိုပြောချင်ရင် subject had verb 3 object ပုံစံနဲ့ပြောပါဖြစ်ပြီးနေလိမ့်မယ်လုပ်ပြီးနေလိမ့်မယ်လို့ပြောချင်ရင် subject will shall have been verb ing နဲ့ဖော်ပြပါ will shall have been verb ing ကဥပမာပြီးခဲ့တဲ့6လကတည်းကအလုပ်စခဲ့တယ်နောက်လကုန်ရင်အဲ့ဒီလောက်ကပြီးပြီအဆုံးသတ်ပြီဒါပေမဲ့နောက်လမကုန်မချင်းတော့စစ်ပြီးလုပ်နေမှာကိုပြောချင်ရင် subject will shall have been verb ing ကိုသုံးပါ
verb to have ကို main verb အဖြစ်သုံးချင် subject has have had object ပုံစံနဲ့ပြောပါရှိသလားလို့မေးရင် do subject have object နဲ့မေးပြီးပိုင်ဆိုင်နေလားရှိနေလားမေးချင် verb to be subject verb ing object ပုံစံနဲ့မေးပါ